아, 토네루 아, 라게바오 아, 뛰어야만 최고 멋쟁이야. 다리 잡아, 다리 잡아. 오케이, 봐, 아롱 다리 잡아. 맹글라와. 저는 디딩아 내비요. 니니 카나리 몬자리 소라죠. 니니 보와. 나 신이 바리 소신하고, 너 자장 내비요. 저는 정신 장에 신탈해 보노. 디, 저는 또한 개 디비 보노. 개 디비네 사다 사인 보노. 에디 생어 좀 다음에. 이 산이가 내비요. 실리싱어. 후아 보 랜스 마치 야 보노. 이다 후아 연나 랜네 내비요. 디 후아 또 맹글라. 랜다우 마치 야. 아이엔 소래 쫄아 내비요. 디 사다 사네 개 디비리 보노. 에디 생어 저는 정신 장에 신탈해 보노. ဒီလမ်းကနေပြီးတော့ကျွန်တော်တို့ကနေပြီးတော့ဟိုကသင်္ကန်းကျောင်းနဲ့တောင်ကလာရဲ့လမ်းကြားမှာရှိရပါတော့။ဒါဆိုရင်အဲ့ဒီဆန်လေးမှာကျွန်တော်နဲ့တို့သွားပြီးတော့အဲနေရာပေါ်ဟက်မယ်သိရနော်။လိုက်ခဲ့လိုက်။အေးကျွန်တော်ဒါကနေအာရီယန် KTV ဆန်လေးပေါ့နော်။လာလာလာမြင်မယ်သွားမယ်။အေးဒီနာပါ။အေးကြာပြီရောက်တာ။ကြာပြီ။ကြာပြီ။ငါနေနောက်ကျတော့လေ။အေးငါနေရေကူးရေရှိလို့လေ။အော်။အေးအဟုတ်ကဲ့အဲဘာလေးပါရတော့ကျွန်တော်တို့ဆုံးမစတာပြတ်မှာခက်ကြည့်ရအောင်အေးရရကြည့်လိုက်မနော်ပြီးတော့ကမှငါဟိုကပတ်ကြည့်တော့မယ်ဒီမှာငါဟင်းလေရဝေးငါဒီဆန်မှာကြိုက်တာကနေပြီးတော့ဟိုကငါညီဟိုကငါကားသောက်ဆန်တပွေးပြီးတော့အဲ့ဒီမှာပြည်ကြီးငါရခိုင်သုတ်တပွေးရပြီးတော့အဲ့ဒီမှာဟိုကမှုတံပွေးရလားရရချင်ဒါဆိုမှုတံပွေးရတပွေးဟုတ်တယ်မေးပါမနော်အေးမိုက်တယ်မိုက်တယ်โอเคဒါဒါစနေမေးလို့ပဲနော်โอเคโอเคโอเค I said I don't think I've ever felt this feeling before You said baby I think that we're in the same boat I said maybe it means we won't be lonely ဟုတ်ကဲ့ဟာတော့ဒါတော့မုံလည်းတော့မသိဘူးနော်ဟာကိုနေလူဟာလာခဲ့ပါဦးဟာတွေ့ရမယ်လို့ထိတ်ကုန်မထိတ်လားတာလီဆော့ပါတာလီဆော့ပါဟာဒါနဲ့ဟိုကဒီကဘာလို့လာတော့ဟိုဒီဆန်ကအဲကောင်းတဲ့ပစ္စည်းတွေရှိလို့လာတာဟောကောင်းတဲ့ပစ္စည်းတွေရှိတယ်အဲဘာတွေကောင်းလာမပြောပါဘူးဟုတ်ဒီကောက်ဒီအဲကောက်တင်လာဒါဆိုကိုနိုင်လို့တခွတ်တက်ရအောင်ပါရရနော်အေးဟုတ်တယ်တော့ရရတော့မဟုတ်ဘူးလေဒါမတော့နဲ့တိတိမှလိုက်ရင်ကောမဟုတ်ဘူးလိုက်အေးလေဒါကဆိုရင်ကြည့်တဲ့သူကမယုံသေးရကြရယ်လေအေးအကိုရဲ့အကိုရဲ့အေးဘာလို့ကိုနေတခွတ်တခွတ်တော့အေးတွေ့ရမယ်လို့ထင်ကုန်မထင်တော့တာအေးတာလီဆော့ပါတာလီဆော့ပါအရင်ချစ်တယ်โอเคဒီဆန်အရင်နာမည်ကြီးနေတာဟုတ်တယ်ဟုတ်တယ်အဲ့လိုနာမည်ကြီးနေတဲ့အခါဒီဆန်ကလာပြီးတော့စားတာအာဟုတ်တာပေါ့ညာတိုင်းညာတိုင်းဒီဆန်ကိုရောက်ဖြစ်နေတာဟုတ်လားကြီးနေကိုတော့မတွေ့ဖြစ်တာမတွေ့ဖြစ်အကြာကြီးဒီဆန်ရဲ့လိစ္ဆာလေးပြောလိုက်တာပါဒီဆန်ရဲ့လိစ္ဆာကကျွန်တော်ဒီဆလစ်စင်ကလန်းဆုံးပေါ့နော်ဆလစ်စင်ကလန်းဆုံးပြီးတော့အဲ့ရနာလန်းနဲ့နေပြီးတော့ဒီဟိုကသုမင်္ဂလာလန်ထောင်းမှာရှိရပါတော့เนาะပြီးတော့အဲ့ဒီသင်္ကန်းကျောင်းနဲ့တောင်ဩကလာရဲ့လန်ထောင်းလေးမှာရှိရပါတော့เนาะအဲပြီးတော့ဒီမှာဒီနေရာလေးအချက်ချက်တော့ကြားတယ်တော့ပါရဲ့เนาะအဲအဲ့လာပြီလာပြီလာပြီတော့မြင်တယ်เนาะမြင်တယ်မြင်တယ်ဒီဆိုင်ရဲ့အားတောင်ချက်ကမတော့မှားလိုက်တဲ့ဟာကိုလည်းချက်ချင်းရတယ်ချက်ချင်းရတယ်မကြောက်ဘူးခဏလေးပဲဟုတ်ပြီအဲဒီဟာလေးကိုညီလေးနဲ့ကိုနဲ့အဲရှာလိုက်မယ်ရှာလိုက်မယ်အေးလာပါအောင်လာပါအောင်အဲသူလေးရှိလိုက်မယ်လေအာအဲဒီဆိုင်ကဘယ်တော့ကောင်းလဲဆိုတော့ဝါစိမ့်နီပြာနီစိမ့်ပြာနီစိမ့်ပြာပေါ့အဲရှေ့ရှေ့ရအဲတက်ရှူတိုင်းပတ်ဆိုင်ရပါစေပေးရစနေပြပါစေတော့အဲအင်းအာကောင်းလိုက်တာညီလေးရေမိုက်နော်မိုက်ပြကွာမိုက်တယ်နောက်တစ်ခွက်တော့ထပ်ပေးပါအောင်โอเคအာရှစ်လုံးလုံးနော်အခုမှအစားပြရတာဆိုတော့အဲတော့ရှစ်ဖို့ကောင်းတယ်လူချက်မဟုတ်ဘူးအသေးလေးတွေကနုနေတာအဲโอเคဒါဆိုရှေ့ရလေးอ่าอชิบก็งามเลย
这就够了。嗯啊，为你也不跳吗？跳舞吗？加上拍几片吗？啊，过年的话呢，比如第三碗米呢，要点了就不要了，我弄。哎，但是讲第三碗来了，哎，对呀，你阿米呢，对了呀，我弄。哈哈哈。阿里哥吧。阿里哥吧。阿里哥吧。嗯。阿里哥吧。嗯。嗯。阿里嘞。OK。叫我比的看嘛，你比的叫我说，阿天嘛 KTV 系的，都先告诉我。嗯，那讲的呢？啊，他这个给你倒上来一包呢。妈的，大概一看，哎呀，这是一包呢。然后第三个也看看那包呢。ดีๆจะอายังบ่ดีคือหัวกบเนี่ยนี่พี่เนาะก็ไปจะจ่อจ๋าไล่พี่เนาะดีๆดีๆจะพ่นน่ะใต้มันจะได้หูเลยเออพ่นมาซ่าพ่นน่ะสรแล้วเลยอ่ายะคันกาเสร็จๆก็ซ่าลงได้แต่มันเนี่ยเนี่ยเนี่ยต้องอืมอ่ะชอบดีแล้วแค่ซ่าจะหาเรียกหมูดะบุยาเลยบ่เนาะเออก็ทีนี้ถ้ามันก็บีอาร์ใช้ได้ตัวเดียวได้ยาเนาะบีอาร์မျိုးစုံရတယ်ပြီးတော့အဲ့ဒီဝီစကီမျိုးစုံရတယ်ပြီးတော့အဲ့ဒီကောက်တေးတွေရတာပေါ့နော်အဆင်ပြေတယ်ကိုရီးယားသိပ်မတောက်တတ်တဲ့သူဆိုတော့ကိုရီးယားဆက်ဟုတ်ပဲတက်တာဒီဆက်မှာနေပြီးတော့အဲနေနေပေါ့ဟဲ့မဲ့သူတွေရတယ် KTV ပေါ့နော်ဒီဟိုကတရှိဆိုတဲ့ဟာခြိုက်တဲ့သူတွေတော်အဆင်ပြေတယ်တော်ဆက်ပြီးတဲ့အခါမှာ KTV သွားဆိုမှာတရှိသွားဆိုမှာနော်ငါပြန်ပြီးကြည့်မယ်နော်怎么样？打了红米糊，要再没烧掉不了。再烧掉怎么好过？也也看到你多少光了一下。嗯，大概这些汤也看汤嘞，完了。来来，三三也看汤嘞，三十年都得在身边嘞。嗯，比如二弟嘛，你比如地虎阿婆喏，地叫叫那比亚的牛总呀的威士忌的牛总啥的啵喏。比如哎呀，高定的牛总啥的，高定嘛到那都是高定稍后不再打哎，到那时候你嘛高定的卡都不了喏哎。ကိုရီးယားသားတွေမှာလေပါကျောင်းလေးစောက်ပြီဆိုတော့ကျွန်တော်တို့အပေါ်ထပ်မှာရှိတယ်ကျွန်တော်တို့က KTV မှာကျွန်တော်သတင်းသွားဆိုကြမယ်နော် Okay ဘလုံးကူစားဆိုရဲဆိုတော့ပြန်လေးချင်းမယ်ကျွန်တော်ကျွန်တော်ပါပါပါတက်တဲ့ကူစိတ်ဆိုတဲ့လောက်တောင်ပြန်စိတ်ရဲ့တက်တဲ့ကူပါที่สองก็ยังไม่มีสิ่งใดจะได้จากพี่ต้องยืนไล่ไม่เห็นหน้าเรื่องหัวใจก็ต้องเดือดปุ๊บสิ่งเดียวใจก็ต้องเดือดปุ๊บสิ่งนี้จะเอาตัวมาเรื่องที่สองก็ยังไม่มีสิ่งใดจะได้จากพี่ต้องยืนไล่ไม่เห็นหน้า